ရန်ကုန်မြို့မှာနေပယ်ပေါင်းစုံမှာ delivery လုပ်ငန်းလုပ်ကင်နဲ့ကုမ္ပဏီလေးတွေတွင်ကျဲလာတာကိုမြင်တွေ့လာပါတယ်။အခု Food Do You ဆိုတဲ့အစားအသောက်တွေကိုစပိန်နဲ့ delivery ပို့ဆောင်ပေးတဲ့ကုမ္ပဏီလေးမှာလုပ်ကင်နေတဲ့မောင်မင်းခန့်နဲ့သူ့အတွေ့အကြုံလုပ်ကင်ကိုကိုဆိုးမြောင်ကနေပြီးတော့မေးမြန်းတင်ပြပေးထားပါတယ်။ဆွဲတဲ့ point 9 point ရှိတယ်။တကယ်ကို9 point တူဆွဲပေးရတယ်။ခုနပိုင်းမှာခုနပိုင်းပြည်အောင်ဆဲရတယ်ဆဲပြီးတလောက်ကိုသူ့နားရဲ့တိုင်းနာပုံမှန်ဆင်းအလုပ်ဆင်းရတဲ့အစင်ခုနပိုင်းပုံမှန်ရတဲ့လူကြတော့တလောက်ကိုဟာနှစ်ပိန်းနဲ့ဈေးတောင်းပုံမှန်ရတယ်သူရမှန်ကြီးပါပေါ့ရမှန်ကြီးက6,000ပေးရဲ့ဒီဟိုလာစားကို3,800ပေးရဲ့ပေါ့နှစ်ပိန်းလောက်ရခုနပိုင်းပေါ့ဒါပုံမှန်ကတော့ဒါဘယ်နှခေါက်လောက်ဆွဲပြရမှာလဲပုံမှန်ကတရက်ကို9ကျောင်းရအောင်ဆွဲပြရတယ်ဒီတကျောင်းတော့ဒါဘယ်လောက်လောက်ရမှာလဲဒါပို့ကားလေးတော့အနည်းဆုံး800 point ထိပေးတာ800ထိပေးတာလေအမြင့်ဆုံးဆိုရင်2,500ထိရှိတယ်တော့ကီလိုပေါ်မှာမူတည်ပြီးတော့ပြေးထားတယ်ဒါပေါ့ဒါအဲ့လိုပို့တဲ့အခါကျတော့ဒါဒီသွားပို့တဲ့နေရာမှာအစားတောက်တွေပါကြီးပို့တဲ့နေရာမှာအခက်ခဲတွေပါရောရှိတာဒါကြီးအစားတောက်ပို့နေရာမှာအခက်ခဲရရှိတယ်ဟုတ်ဟုတ်ဘယ်လိုအခက်ခဲရှိလဲဆိုတော့ကျွန်တော်တို့ဒီသူတို့ပေးထားတဲ့အချိန်နဲ့ရောက်သွားရလို့ပြေးပေါ်လေကီလိုမီတာအကွာဝေးရဝေးရလို့ဝေးကွာဝေးဝေးလာရင်အချိန်ပိုပြီးတော့ပေးရတာလေပြီးရင်ကားလမ်းကြောင်းပိတ်တာလေပြီးရင်ဒီစပိန်နင်းတဲ့အတွက်ဘုံကကျောင်းကျဘုံကလေထားတဲ့အတွက်ဘုံနေရာလှုပ်တယ်စပိန်နင်းတော့ရကြန့်နေလှုပ်တယ်လှုပ်တဲ့အခါကျရင်ဒီအထဲမှာပျက်စီးစားစရာတွေကမှောက်တာပြီပါလေဒီအလုံးဖြစ်တယ်ပြီးအချိန်သူ့တတ်မှတ်ထားတဲ့အချိန်တနားရီအတွင်းကိုရောင်းမပူနိုင်ဒီကြော်ဝိုင်းရင်လေသူကကစားမမယူဆိုရင်ကျော်ရရတယ်အလူရလို့ရှိတယ်အပြက်စီးတော့ရှိတာပေါ့နော်ဒါအပြောတဲ့ပုံညာဆိုနော်အဲ့ဒါကိုကိုလာကြတယ်ပဲစိုက်ပြီးတော့ယော်ပေးရတာပေါ့နော်ဟုတ်ကဲ့ဟုတ်လာရတယ်အင်းโอเคပါโอเคပါဒါကြီးလက်ရှိအနေအထားမှာရောဒါဒီလုံမှာရောဒါဘလောက်လောက်ကြာပြီလဲဒီအစားတောက်ပို့တဲ့နေရာမှာဒါလုံနေတာဟုတ်တာအကန်းအလုတ်ကန်ရအောင်အဆင်ပြေတာဒါကဲအရောတိတ်တော့အဆင်ပြေဘူး။ယာဒီဥဒုကပူတော့ယာဒီဥဒုပူတာလည်းပါတယ်အဲ့လိုအဆင်ပြေ။ပြီးရခုမကြခင်ဆိုမိုးလေးရောက်မှဆိုတော့အမိုးလေးကြိုက်စပိန်ရဲ့ဝင်းနဲ့ကရန်အနေနဲ့တတိလေထားနေတာအဲ့လိုဖြစ်တယ်ဟုတ်အဲ့လိုမျိုးကြတော့ဒါဟိုနော်တချို့နေရာကျအနေရရှိတယ်မိုးလေးနေပါပါကြတော့နော်လက်ရှိကြတော့ဒါဒီလုံလေးနဲ့ပတ်သက်လို့ရောအလုပ်ပြောင်းမှုရောအစီအစဉ်ရှိတာဒါလေအလုပ်ပြောင်းမှုရောအစီအစဉ်ရှိတယ်ရှောက်ထားတယ်ပေါ့အလုပ်ကိုပုံပေါ်ပါဘာလုပ်ကလေးရှောက်ထားတယ်ဒါကြီးဘာလုံလေးလုပ်ဖို့တော့ဟိုဆွဲပါနဲ့ပတ်သက်တဲ့အလုပ်တွေရှောက်တာဟောဒီကောင်ကတော့ကားမောင်းပေါ့နော်ကားမောင်းကားမောင်းကြတော့ဒါအနည်းဆုံးဘယ်လောက်လောက်သူကလုပ်တက်ရှိရတယ်လဲအနည်းဆုံးတစ်ထည့်လုပ်တက်ရှိမှာသူကညာမယ်တနေ့အနည်းဆုံးကောင်းမောက်တနေ့ပေါ့တတန်းပေါ့လက်ရှိတတန်းကိုသူကတနေ့ဆိုပြီးတော့သူကတတ်မှတ်ထားတယ်ဒီအဲမောင်းနဲ့မောင်းတတ်တာလည်းတနေ့ရှိမှသူကရမယ်အနည်းဆုံးတော့မောင်းတဲ့တတန်းတနေ့ရှိရမယ်ဒါပေမဲ့ကားတော့မောင်းပြရမှာပေါ့နော်ကောင်းမောင်းပြရမယ် driver တက်စစ်တာကြီးပါသူကလုပ်တယ်အဲ့ဒီအခြေတိုင်းသူတတ်မှတ်ထားတဲ့ပုံမှန်စံချိန်ကိုပြီးလဲဆိုသူကလုပ်တဲ့ကံအဲသူတို့လာကရောတာလို့စကေးဘလောက်လောက်တတ်မှတ်တယ်ကာမောင်းနဲ့သူတို့ကာမောင်းနဲ့လာစားနှစ်သိန်းဝယ်ပေါ့နော်အာကျေးဇူးပါနော်